ြသူများအားလုံးမင်္ဂလာပါလို့ PVTV အဖွဲ့သားတွေကနေနှုတ်ခွန်းဆက်တာလိုက်ပါတယ်။အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သတင်းလာကျင်းလာအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ။ဒီတစ်ပတ်မှာလည်းအင်တာနက်ပေါ်မှာပြန့်နှံ့ခဲ့တဲ့သတင်းအမှားတွေကိုအချက်လက်စစ်ဆေးပြီးတော့သတင်းအမှားဖြစ်တဲ့အကြောင်းကိုပြန်လည်အသိပေးသွားအောင်မှာပဲဖြစ်ပါတယ်။ဒီတစ်ပတ်အသိပေးသွားမယ့်သတင်းအမှားအကြောင်းအရာတွေကတော့စောနယ်ချင်းလိန်ဒေသမှာဒေသခံရောအမျိုးငယ်တွေကိုဒေါ်လန်ရေးအဖွဲ့တွေကဖျက်ဆီးနေတယ်ဆိုပြီးတော့ရေးသားထားတဲ့သတင်းအတုသတင်းအမှားနဲ့ထဝယ်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ထဝယ် Defense Team DDT ရဲ့အမိကိုအတုံးချပြီးတော့ကြေညာချက်အတုတစ်ခုဖြန့်ချိနေတဲ့သတင်းအမှားပဲဖြစ်ပါတယ်။ကပထမဆုံးအနေနဲ့အသိပေးသွားမယ့်သတင်းအမှားအကြောင်းအရာကတော့စောနယ်ချင်းလိန်ဒေသမှာဒေသခံရောအမျိုးငယ်တွေကိုဒေါ်လန်ရေးအဖွဲ့တွေကဖျက်ဆီးနေတယ်ဆိုပြီးတော့ရေးသားထားတဲ့သတင်းအတုသတင်းအမှားပဲဖြစ်ပါတယ်။ဒီသတင်းအတုသတင်းအမှားကိုတော့ကြောစွာဆိုတဲ့ Telegram Channel အကောင့်ကနေဖြန့်ဝေထားတာဖြစ်ပြီးတော့စောနယ်ချင်းလိန်ဒေသမှာဒေသခံရောအမျိုးငယ်တွေကိုချင်းပတက်နဲ့ AA ဘင်္ဂလီအဖွဲ့တွေကအတင်းအတ္တမမရင်းချင်းနဲ့အတွက်အသက်15နှစ်အရွယ်မင်္ဂလီမှန်သမျှဖျက်ဆီးခံရတယ်လို့သိရပါတယ်လို့ရေးသားထားပါတယ်။ဒါအပြင်ဒေသခံရွာသားများကအိမ်တွေပြက်ရင်ပြက်ပါစေကျင်းလိန်ဒေသရွာတွေကိုဘုံချဲပေးပါလို့ပြောနေပါတယ်ဆိုပြီးတော့လေကြောင်းတိုက်ခိုက်မှုတွေလုပ်ဖို့ဒေသခံတွေကိုယ်တိုင်တောင်းဆိုတဲ့ပုံစံနဲ့လှုပ်ကြံရေးသားထားတာပါဒီသတင်းအတုသတင်းအမှားမှာချင်းရခိုင်တိုင်းဒေသလက်နက်ကင်တွေအပြင်ဒေသဆိုင်ရာကာကွယ်ရေးတပ်အလုံးကိုဥတီတိုက်ခတ်ရေးသားထားတာပဲဖြစ်ပါတယ်မကွေတိုင်းကံကောခရိုင်စောမြို့နယ်ဟာဒေါ်လန်ရေးတပ်တွေအားကောင်းတဲ့ဒေသဖြစ်သလိုလေကြောင်းတိုက်ခိုက်မှုတွေမကြာခဏဖြစ်ပွားတဲ့ဒေသလည်းဖြစ်ပါတယ်။အရက်သားတွေတိုက်ဆုံခဲ့ရတာတွေလည်းအများအပြားရှိပါတယ်။ဒေသခံတွေကိုယ်တိုင်ကတောင်းဆိုတာကြောင့်လေကြောင်းတိုက်ခိုက်မှုတွေလုပ်ရတဲ့ပုံစံရေးသားထားသလိုဒေါ်လန်ရေးအင်အားစုတွေပေါ်လှုပ်ကြံရေးသားထားတာကိုအားလုံးကသတိထားနိုင်ဖို့အတွက်တင်ပြပေးလိုက်ရတာပဲဖြစ်ပါတယ်။နောက်ထပ်အသိပေးသွားမယ့်သတင်းအမှားတစ်ခုကတော့ထဝယ်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ထဝယ် Defense Team DDT ရဲ့အမိကိုအတုံးချပြီးတော့ကြေညာချက်အတူတခုဖြန့်ချိနေတာပဲဖြစ်ပါတယ်။ဒီလောက်တန်ဖန်တီးထားတဲ့ကြေညာချက်ကိုနေဒီအမိနဲ့ Facebook ကနေဖြန့်ချိထားတာဖြစ်ပြီးတော့သူတို့ဖြန့်ချိထားတဲ့ပုံစံကစစ်တပ်ကရွာတွေကိုမီးရှို့ပါတယ်လို့မီဒီယာတွေရဲ့အလိန်ခံနေရတဲ့သူတွေမြင်ပြီလား။ရေဖြူမြို့နယ်မှာဖြစ်သွားတာBTF အယောက်20လောက်ရှိမယ်လို့ပြောကြပါတယ်။ရွာထိပ်ကနေတနက်တွေဖောက်လာပြီးအိမ်နှစ်အိမ်ကိုရှို့သွားတယ်လို့သိရပါတယ်။ Skynet TV Honda Cycle တစ်စီးပါယူဆောင်သွားတယ်လို့ပြောပါတယ်ဆိုပြီးတော့လောက်ကျန်ဖန်တီရေးသားဖြန့်ချီထားတာပဲဖြစ်ပါတယ်။အဲ့ဒီသတင်းအတူနဲ့တူထဝယ်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့ကြေညာချက်အမှတ် 2022 3/18ဆိုပြီးတော့လည်းကြေညာချက်အတုတဆောင်ကိုဖြန့်ချီခဲ့ပါသေးတယ်။အဲ့ဒီတရဲတူမှာထဝယ်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကနေအိမ်တွေကိုမိရှို့သွားတယ်ဆိုပြီးတော့ရေးသားထားတာပဲဖြစ်ပါတယ်။ထဝယ်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့ကြေညာချက်အမှတ် 2022 3/18 အစစ်အမှန်ကတော့စစ်စင်ရေးတစ်ခုလုပ်ခဲ့ကြောင်းထုတ်ပြန်ခဲ့တာဖြစ်ပြီးတော့သူတို့ရဲ့စစ်စင်ရေးတစ်ခုဟာဒေသခံတွေနဲ့မဆိုင်ကြောင်းကိုရေးသားဖော်ပြထားတာပဲဖြစ်ပါတယ်။ဒီတစ်ပတ်အတွက်သတင်းလာကျင်းလာအစီအစဉ်ကတော့ဒီလောက်ပါပဲမိဘပြည်သူများအားလုံးဘေးရန်ကင်းကွာပြီးသတင်းအမှားအန်တီရီတွေကနေလည်းကင်းဝေးကြပါစေလို့ PVTV အဖွဲ့သားတွေကစုမုံကောင်းတောင်းပေးလိုက်ရပါတယ်PVTV ကမြို့တော်နယ်ရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုက်တို့တစ်ရက်တအားဖုန်းလို့ပြည်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရခြင်း။ဆေးရကလစ်တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။Yeah, yeah.